ဆက်လက်တင်ပြပေးခြင်းနဲ့စောင်းပါကဏ္ဍမှာပြည်သူအရေးကြားနယ်မှာပါတဲ့ဆရာစီသူအောင်မြင့်ရဲ့ရွေးကောက်ပွဲအမျိုးသားနိုင်ငံရေးနဲ့ပါတီနိုင်ငံရေးဘာလဲဘယ်လဲဆိုတဲ့စောင်းပါလေးကိုဆက်လက်ပြီးတော့တင်ဆက်ပေးလိုပါတယ်။လာမယ့်နိုဝင်ဘာ၈ရက်နေ့မှာထွေထွေရွေးကောက်ပွဲကြီးကျင်းပပေးမယ်ဆိုတဲ့အကြောင်းပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကနေဇူလိုင်လတရက်နေ့ကကြေညာပေးခဲ့ပ
Korea, Pidangzu Suya Poiwinri Nene, Juiko Bue Sanya, Badi Siyongi Lungane, Nemi Siyongi Lunganri, Song Yakuin Shide, Lu, Jinya Gevare. Eddie Jinya Jet Yabe, Juiko Bue Winjame, Nangano Tamara Uimye, Nangano Yer Timing and Pogu, Don San Sujine, Suya Poiwinria. Badi Siyong Yine, Nemi Siyong Yi Lunganri, Lukun Yage Jabari. A Jingaro, Dururia, Natanshi Poesi Wong Chigan, Uberi Ya. Badi Lunganri, Lukai, Song Yakuin, Mayage Jabau. Edilu, Badi Siyong Yi Lungan, Lukai, Wing Yarane, Don San Sujia, Duye, Chair Enedi Samyanagani, the same. Badi Tamanjau, Misa Shimpiara, Wayin Badi Wundrinet, Twisona. Enedi Malawni ne twi souna ba di yong nui wu twa yauk chi shu da lou khe ba de pi ga de 2020 august la 21 ya ni ga lou khe de wa yin pa di khong saung kyin pi ne wun ji chauk nan khwin thwi myin ne saka pyo ga ma lo pa di naingan yi a chang pyo su khe da twi ya ba de tu ba ri pyo su khe de le democracy snit ywe kauk pwe ne pa di naingan yi blu a sat sat shi de le Padi Nangayi Balau Yi Padale Sura Lila Timpia Tobame Eri Nema Eneri Padi Okata Don San Suji Pyogeda A Piezunga Kuluwa The Churi Garo Pyorapo Amuda Nangayi Padi Nangayi Matubu Sura Daga Tamin Tata Nangayi Ya Shotui Aung Pyorezaga Kuke Democracy Sura Padi Nangayi Meshibe Lulu Meyabo Party Nangan Yi Yabe, Democracy, Lulu Yabale. Jamaru Nangama Lu Yi, Naza Nadan Shivale. Suro Edi Naza Nadan Tat O Chok Nime Suyin Baluma Mapibau. Lo Mapibau. Dajong Party Riga Goza Pu Yikopwe Winjarabo. Goza Pu Democracy Sura Dababe. Goza Pu Durigu Yuya Dabo Lu Pyogebare. Yamanangama Party Nangan Yi. Tanipyoyayin, Deyewin Nangayi Lunganzenwi, Lokain Gwin, Saitongere Kala, Yazuni, Tawajo, Jamian Gabale. Tonguya Liza Shit, Lulayi Yabi Gazagani, Tonguya Chausanit, Bujoji Niwin, Sit Anna Matami, a chain tea, Parliament Democracy, Senina Ocho Kebi, Padi Nangayi Yinjibu, Tunka Gabale. Biduluru. Jui kau temyau lagi parti ye wunji juga time itu siman kangwe ocheu de senepa. Thongko ya chau senekani thongko ya kunasa lehu niti. Bujauji niwinga anasian senene ocheu kebare. Thongko ya kunasa lehani thongko ya sisa siku niti. Tamaraji uniwin parti okataji uniwin abe. Tabadi anasian senene sela ocheu kebare. Eri Chainunga, the party de tapi ocho de senemua, party nangayi senem hodalu, the yewin nangayi lo shamurile, mishigebao. Tonguya shisa shikugani, natong tasegune tigaro, shemale. Ne miazugu, se anashin boom, bujo muji, tanshuiga, ocho bale. The yewin party nangayi, mishida, yazu ne, the what, niba, jagebale. Eri Kalarima, Ocho Kere, Anashinuya, Nangayi Lo Shamuru, Yeye Sasa, Bin Bin Tantan, Pine Kayu Maka, Badi Nangayigo, Bompia Ole, Loka in Gejabare, Bidurigo, Jaudeane, Pine Tabi, Badi Nangayi Loduria, Ana Mamodu, Dambie, Pietamari, Pietayo, Wara Pianalu, Nangayi Loduria Nine, Taunja, Sinye. Nisakan, Doka Yoyayu, Maka, Eddie Nangayi the Maya, Midazu, Patadu, a Taiwun, Suyinle,
ပတ်သက်ဆက်နွယ်ရင်ဒုက္ခရောက်မယ်ဆိုတဲ့အထိလောက်ပြရေးယူပြချင်းချောက်မှုတွေလောက်ခဲ့ကြပါတယ်အာနာရှင်တွေကနိုင်ငံရေးသမားတွေမိသားစုဝင်တွေပတ်သက်သူတွေကိုအဲ့ဒီလိုနာမည်ဖြတ်ဖိနှိပ်ခဲ့ရုံမကသူတို့ကိုသူတို့အမျိုးသားနိုင်ငံရေးလုပ်နေသူတွေမြင့်မြတ်သူတွေတိုင်းပြည်ကောင်းအောင်လုပ်နေသူတွေဖြစ်နှစ်ပေါင်းများစွာဝါရဖြန့်ခဲ့ကြပါတယ် တောင်ဆန်းစုကြည်ပြောတဲ့မြို့သားနိုင်ငံကြီးနဲ့ပါတီနိုင်ငံကြီးမတူဘူးဆိုပြီးအာနာရှင်တွေဝါရဖြန့်ခဲ့ကြတာပါတီနိုင်ငံကြီးကိုပုံပြက်ပန်းပြက်ဖြစ်အောင်အဲ့ဒီအချိန်ကာလတလျှောက်လုံးလုပ်ခဲ့ကြတာပါတတိပြောရရင်စစ်အာနာရှင်အနေနဲ့တက်မတော်ကိုတလွဲအသုံးချပြီးပြည်သူကိုအနိုင်ကျင့်နှိပ်စက်အာနာရယူတိုင်းပြည်ကိုအုပ်ချုပ်မင်းလုပ်တာမြို့သားနိုင်ငံကြီးလုပ်နေတဲ့ရောက် တိုင်းပြည်ကောင်းကျိုးကိုလုပ်နေတာဖြစ်တဲ့ရောက်ဝါရဖြန့်ခဲ့ကြတာဖြစ်ပါတယ်ဘလို့ပဲဖြစ်ဖြစ်2014ခုနှစ်မှာတော့နှောင်းရှိဖွဲ့စည်းပုံအရရွေးကောက်ပွဲကျင်းပပြီးပါတီစုံဒီမိုကရေစီစနစ်ကိုစတင်ကျင့်သုံးတဲ့အခြေအနေရောက်လာခဲ့ပါတယ်တကယ်ဆိုရင်တော့အဲ့ဒီအချိန်ကစမြို့သားနိုင်ငံရေးမြို့သားနိုင်ငံရေးတို့ပါတီနိုင်ငံရေးတို့ဆိုပြီးရှုပ်ထွေးအောင်လှုပ်ထားခဲ့တဲ့အခြေအနေ ဆုံးသက်ခဲ့တဲ့မှာလေဒါပေမဲ့အဲ့ဒီလိုမဖြစ်ခဲ့ပါဘူးအကြောင်းကတော့အရင်စစ်အာဏာရှင်တွေအမွေထားပေးရစ်ခဲ့တဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကြောင့်ပါအဲ့ဒီဖွဲ့စည်းပုံကတက်မတော်ကိုနိုင်ငံရေးတဲ့ရောက်နေအောင်ဆွဲသွင်းထားတာတွေ့နိုင်ပါတယ်ထုံးစံအတိုင်းအရင်ခေတ်တုန်းကလိုမျိုးသားနိုင်ငံရေးဆိုတဲ့ခေါင်းစဉ်နဲ့ပါ2008ဖွဲ့စည်းပုံအခန်း1အခြေခံမူများ ပုံမှန်6စာလုံးမှာနိုင်ငံတော်ရဲ့မြို့သားနိုင်ငံရေးဦးဆောင်မှုအခန်းကဏ္ဍမှာတက်မတော်ကပါဝင်ထမ်းဆောင်နိုင်ရေးတို့ကိုအစဉ်တစိုက်ဦးတည်သည်ဆိုပြီးထည့်သွင်းထားပါတယ်ဒီပြရန်ချက်နဲ့အတူတက်မတော်ကာကွယ်ရေးဦးစီးချုပ်ဟာနိုင်ငံတော်တမ္မရာရွေးချယ်ရေးမှာမဲအရေးအတွက်25ရာခိုင်နှုန်းပိုင်ဆိုင်ခွင့်ဒုတိယတမ္မရာတယောက်ခန့်အပိုင်ခွင့်လွှတ်တော်အသီးသီးအတွက်တက်မတော်သား90လဲ 25ရာခိုင်နှုန်းခန့်အခွင့်အရေးကြီးတဲ့ပြည်ထောင်စုဝန်ကြီး3ဦးခန့်အခွင့်တိုင်းနဲ့ပြည်နယ်အစိုးရအဖွဲ့တွေအတွက်နယ်လုံးဝန်ကြီးတွေခန့်အခွင့်ရရှိနေပါတယ်အခြားတစ်ဖက်မှာလည်းအရင်စစ်အာဏာရှင်ခေတ်ကစစ်ဗိုလ်ချုပ်တွေဦးဆောင်တဲ့ပြည်ခိုင်ဖြိုးအသင်းကြီးကိုအသွင်ပြောင်းပြီးစစ်ဗိုလ်ချုပ်ဟောင်းတွေဦးဆောင်တဲ့ပြည်ခိုင်ဖြိုးပါတီကိုလည်းဖွဲ့စည်းပေးထားခဲ့ပါတယ်အ
ซวยตวินทาดลุผิดปอซีบาเรดิโลอาจารย์นี่อาจารย์เมณท่องสงาคุณนี่กะจิ้นป่าเรอถุยๆยีกောက်ปวยมาตําโลกาโกยีอุซิจุกกะตักกะนี่อนาเปปีปีไข่ผู่ปาร์ตี้กุซะเลล้องผิดวินปัยเมยาชิสะยินหน่วยเปปุ่ชิมปัยซีเกเรตาระกะชิเกบาเรนาวซงกงวงเปียวอ่ะเองอะคุลาเมโนเวมาชิยะเนมาจิ้นป่าเม အထွေထွေရွေးကောက်ပွဲအတွက်တမ်တော်ကာကွယ်ရေးဦးစီးချုပ်ကိုယ်တိုင်ဘလိုလူမျိုးကိုမဲပေးပါဘလိုလူမျိုးကိုမဲမပေးပါနဲ့ဆိုပြီးပြောဆိုတာမျိုးရှိလာပါတယ်ဗိုလ်ချုပ်မူကြီးမင်းအောင်လိုင်ကလာမယ့်ရွေးကောက်ပွဲမှာကိုယ်စားလှယ်တွေရွေးချယ်ရမှာအချက်၆ချက်နဲ့ပြည့်စုံသူကိုရွေးဖို့ပြောဆိုခဲ့ပြီးအဲ့ဒီအထဲမှာတမ်တော်ရဲ့အမျိုးသားနိုင်ငံရေးဦးဆောင်မှုအခန်းကဏ္ဍကိုနားလည်သဘောပေါ
Aji NLD Party Ha Tamro Ne Patalu Pidu Rui Yong Chi Pi Nengen Da Rui Gu Ka Gwe Re Tamro Pipu Yui Kao Khan Suya Ye Muara Apo Yeti Wu Lu La Jiao Yui Kao Pue Jinya Sare Ma Di Lin Po Pya Thara Dui Nai Ma Le Pikan Piu Party Ga Ro Pio Se Ya Malu Lao Tamro Ni Ye Miuda Nengen Yi Usa Mu Khan Khan Na Gu La Khan Ne Pwazi Pong Ma Cha Gu Ma Pien Lu Re Party Miu Pye Pa Le Degero, Digini, Gentoni, the party zone, democracy, senesura, Piduluia, Taukamugu, Yayunayon, a piain sign, Josayare, democracy, senet piepare. Disenet shenta, Akamusuye, party re two down Jayabame. Party go Piduri, Taukan laon, Josayabame. Lunga Luyeria, Mezengarega, Nanga Yisura, who say when Zapi, Tamai,
ပါတီစာရာတွေနဲ့ပတ်သက်လို့စနစ်တကျလေးလာသင်ယူထားကြဖို့လက်တွေ့လေ့ကျင့်နေကြဖို့လိုအပ်ပါတယ်နိုင်ငံရေးလှုပ်တဲ့ဆိုတာခြားသောစစ်ဘူဆရာဝန်အင်ဂျင်နီယာသိပ္ပံပညာရှင်တေးဂီတပညာရှင်တွေနီးတူပရော်ဖက်ရှင်နယ်လှုပ်တခုလုပ်နေတာဖြစ်တယ်ဆိုတာလူအဖွဲ့အစည်းကလက်ခံပြီးပါတီနိုင်ငံရေးယဉ်ကျေးမှုထွန်းကားလာအောင်ကြိုးစားကြမှာဖြစ်ပါတယ် ဒါမှသာရွေးကောက်ပွဲတွေတစ်ခုပြီးတစ်ခုဖြတ်တန်းရင်ပြည်သူလူထုတရက်လုံးလိုလားတဲ့ဒီမိုကရေစီစနစ်ကိုရှင်သန်လာအောင်ခိုင်ခံ့အောင်လှုပ်သွားနိုင်မှာဖြစ်ကြောင်းတင်ပြလိုက်ရပါတယ်ကြည့်ရှုသူအပေါင်းကိုထူးပဲကျေးဇူးတင်ရှိပါတယ်